စကိုင်းတိုင်းဒေသကြီးအထက်ပိုင်းကတာကရိုင်အင်းတော်မျိုးကတက်ကြီးရွယ်ဦးကိုကြီးထောက်ပိုင်အသိန်းသားလေးဦးနဲ့အတမ်ဝင်နှန်းနှစ်ဦးအပါအဝင်ခုနှစ်ဦး၅ရဲ့ကြပျောက်ဆုံးနေပြီးအဆက်အသွယ်ပြတ်တောက်နေတယ်လို့မြို့ကံတွေနဲ့ဆွေမျိုးမိသားစုတွေကပြောကြားခဲ့ပါတယ်။ဩဂုတ်၂၂ရက်ညနေပိုင်းကကတာမျိုးမှအင်းတော်အပြင်လန်းတွေပျောက်ဆုံးခဲ့ခြင်းဖြစ်ပြီးပျောက်ဆုံးသွားသူများမှဖြူစင်မြတ်တာတက်ကြီးရွယ်ဦးကိုကြီးထောက်ပိုင်အသိန်းမှအတွင်ရင်မူဦးဝင်ဦးအသိန်းဝင်ဦးကောင်းမြတ်စောဦးကျော်ရွှေ ဦးဥဇော်ထွန်းအောင်အတက်မှဝင်းတဲနှအူးနဲ့ဥချစ်လင်းတို့ပျောက်ဆုံးနေခြင်းဖြစ်ကြောင်းအင်းတော်မြွက်ကတဦးကပြောကြပါရိတ်ကတာရောက်တော့အင်းတော်ကိုပြန်လာတော့မယ်လို့အသိကိုဆက်သွယ်လာတာနောက်ဆုံးတော့ညနေ3:00လောက်ဖြစ်မယ်ကာယောလူတွေပါဒီနေ့အထိလုံးဝဆက်သွယ်မရသေးပါဘူးပျောက်နေတာဘယ်ဘွဲကဖမ်းဆီး delete ဆူရလဲယနေ့ထိတိတိကျကျမသိရသေးပါဘူးအသိလေးဦးထဲမှာတဦးကတော့အာနာထိန်ထိန်တော့ဝင်းနှန်းကထွက်ပြီး CDM လောက်ပြီးအပြင်မှအလုပ်ထွက်လို့နေတယ် aba အသေ o, o, aro, ne, oh dear, me, းမှ no ာတော့ဆေးရောတန်ကရော်တွေနဲ့ပုံမှန်လဲပက်နေကြတာပါပဲငွေကြီးချေးကြီးအရှုပ်ရှင်းဆိုရလဲမရှိပါဘူးဘိုးဘွားရိတ်တာလဲစောက်လုံနေစဲဖြစ်ပါတယ်ကားကတော့အသေးမိုင်ကားမဟုတ်ဘူးအဲ့ဒီကားလဲမတွေ့ရသေးဘူးကျွန်တော်တို့ကတော့အလုံးကိုပြန်တွေ့စေချင်တာပေါ့ဗျာဟုအင်းတော်မျိုးခန့်တဦးကပြောကြပါရယ်ကတာခရယန်ရှိရဲယာရှိတဦးကရဲတပ်ဖွဲ့တွင်အထပ်ပါပျောက်ဆုံးနေသူများကိုဖမ်းဆီးထားခြင်းမရှိကြောင်းရှင်းန်းထွက်တဲ့တပ်မတော်တပ်ဖွဲ့များနဲ့တွေ့ဆုံဖမ်းဆီးတဲ့အခြေအနေမျိုးလဲမဖြစ်နိုင်ကြောင်း ပြောကြပါရစ်ကျွန်တော်တို့ရတဲ့ဖွေးကတော့ဖန်းစီပြီးရင်တက်ဆိုင်သူကိုအကြောင်းကြားရတယ်ကျွန်တော်တို့စုံစမ်းချက်အရာတော့ PIA PTF အဖွဲ့တွေကဖန်းစီသွားတယ်လို့ယူဆပါရစ်အချောင်းအဖွဲ့တွေလည်းအဲ့ဒီလမ်းပိုက်မှာမရှိဘူးဟုအထပ်ပါရေးရရှိကပြောကြပါရစ် အဲ့တော့မြို့မှာဩဂုတ်၂၂ရက်ကပြည်သူ့စစ်ရင်တွင်တရားကိုတနေတဲ့အမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်ကို PDF အဖွဲ့အဖြစ်ဆွဲချက်ဖြင့်လုံခြုံရေးတပ်ဖွဲ့ဝင်များကဖမ်းဆီးခဲ့ကြောင်းမြို့ကများကပြောကြပါရယ်မြို့ကတအုပ်ကအင်းတော်မာကဘယ်လိုတွေဖြစ်နေမှန်းကိုမသိဘူးဒီနာကရွာတွေတိုက်ပွဲတွေဖြစ်နေဖမ်းဆီးခံထားရသူတွေရှိဆိုတော့တယောက်နဲ့တယောက်ကိုရုံုံကြီးကြီးစကားမပြောရင်အောင်ဖြစ်နေတာအားလုံးကြောက်စိတ်စိုးရင်စိတ်တွေလွှမ်းမိုးနေကြတဲ့ခေတ်ပဲဟုပြောကြပါရယ်၎င်းကိစ္စနဲ့ပတ်သက်ပြီး KIO ဘုံမှပြောဆိုခွင့်ရှိသူ ပေါ်မူကြီးနဘူတန်ဆက်တွေ့မိ мян တော်လေမှာအားသေးကြောင်အကြောင်းပြောင်းချမှုပြုလုပ်ခဲ့ပါရီ၂၀၂၂ခုနှစ်အောက်တိုဘာလအတွင်းအင်းတော်ဗမဗမပင်လယ်ဘူးကတာကော်လင်းမြို့နဲ့အတွင်းတက်မတော်နဲ့ PDF KIA ပူးပေါင်းအဖွဲ့နဲ့၎င်းရှမ်းနေအမျိုးသားများတက်မတော်နဲ့ PDF KIA တို့အကြမ်းရင်း၎င်းပြင်းထန်တဲ့ပြစ်ခက်တိုက်ခိုက်မှုများဖြစ်ပွားနေစေဖြစ်ပါရီလက်ရှိမှာလည်းအဖွဲအစီအသီးသီးကဖမ်းဆီးမှုတပ်ဖြတ်မှုများဖြစ်ပွားနေစေဖြစ်ပါရီ